ပကံရင်ကျေးမှုအမွေနဲ့ဒေတာမှာရှိတဲ့ဖျားပထိုးတွေကိုပြည်တွင်းပြည်ပဖျားဘူးခီးတွေဒီကိုဗစ်စီကန်းချက်တွေနဲ့အညီဖူးမြော်နိုင်မှုအတွက်ခွင့်ပြုပေးနိုင်မှုကြိုတင်ပြင်ဆင်မှုတွေဆောင်ရွက်နေပြီလို့သာသနာ့ရေးနဲ့ရင်ကျေးမှုဝန်ကြီးဌာနကတော့ဆိုပါတယ်လက်ရှိမှာတော့သာသနာ့ရေးနဲ့ရင်ကျေးမှုဝန်ကြီးဌာနပြည်တော်စုဝန်ကြီးသူရဦးအောင်ကိုနဲ့အဖွဲ့ကတော့ပကံမှာရှိတဲ့ထီလို့မင်းလို့ဖျားနဲ့အာရဏဖျားတွေကိုတော့တွားရောက်ပြီးတော့ကောဘကအဖွဲ့ဝင်တွေကကိုဗစ် -19 စီကန်းချက်တွေနဲ့အညီဖူးမြော်ဖို့ခွင့်ပြုပေးနိုင်မှုအတွက်ပြင်ဆင်ဆောင်ရွက်နေတာတွေကိုတော့တွားရောက်စစ်ဆေးခဲ့တယ်လို့ဝန်ကြီးဌာနကဆိုထားပါတယ်။ကိုဗစ်အမျိုးသားအဆင့်ဘူကော်မတီကဖြေလျှော့ခွင့်ပြုလာခဲ့လို့ရှိရင်ဖျားတွေကိုပြန်ဖွင့်နိုင်မှုအတွက်ကိုဗစ် -19 ရောဂါကူးစက်မှုဖြစ်ပေါ်ရလျောင်းကြိုတင်ကာကွယ်မှုအတွက်တွေကြိုစီစဉ်ဆောင်ရွက်နေတယ်လို့ဆိုပါတယ်။အဲ့ဒါတွေကိုလည်းဝန်ကြီးနဲ့အဖွဲ့ကတွားရောက်စစ်ဆေးခဲ့တာပါ။ဖျားတွေပြန်ဖွင့်ရင်တော့ဖျားဘူးတွေအနေနဲ့အရင်ဆုံးအွန်လိုင်းကနေစည်ရင်ပေးသွင်းရမှာပါ။အဲ့ဒီလိုလုပ်ဆောင်နိုင်မှုအတွက်အခုလက်ရှိမှာတော့ online registration နဲ့ကျန်းမာရေးစစ်ဆေးနိုင်မှုတဲ့ကိရိယာတွေကိုကြိုတင်ပြင်ဆင်ထားမှုတွေလည်းလုပ်ဆောင်ထားပြီးပြီလို့ဟိုဖျားစီတီတော်ကိုဗကအဖွဲ့တွေကတော့ဆိုပါတယ်။တာသနာရေးနဲ့ညီညွတ်မှုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးသူရဦးအောင်ကိုနဲ့ဖွဲ့ရတော့လက်ရှိမှာရွှေစည်းကုံဖျားအာနန္ဒဖျားပူဖျားအလူတော်ပြည့်ဖျားမြားစီတီဖျားခီလိုမင်းလိုဖျားနဲ့ရွှေစံတော်ဖျားတို့ကိုလည်းစစ်ဆေးမှုတွေပြုလုပ်ခဲ့တယ်လို့ဆိုပါတယ်။လက်ရှိမှာတော့COVID-19 ရောဂါဖြစ်ပေါ်မှုကြာဆင်းလာပြီးဖြစ်လျှော့မှုတွေနဲ့အတူဇီရီပထိုးတွေကိုလေးလာဖူးမြော်ခွင့်ရလို့ရှိရင်ဖျားဘူးပြည်သူတွေဒေသခံပြည်တွေကိုရောဂါကူးစက်မှုတွေမဖြစ်ဖို့အတွက် social distancing နဲ့အညီပညာပေးစည်းကမ်းတွေရဲ့ဆောင်ရွက်ထားပြီးတော့အကွာအဝေးသတ်မှတ်ချက်တွေဖျားတစုနဲ့ဟိုခွင့်ပြုနိုင်တဲ့အရေးအတွက်တွေကူးစက်မှုဖြစ်နိုင်အောင်တွေကိုလည်းဟိုကြိုတင်တည်ပြီးတဲ့ဆိုင်မှုတွေအတွက်ကိုလည်းပြင်ဆင်ထားပြီးဖြစ်တယ်လို့ဇီရီရောကော့ဘကအဖွဲ့တွေကတော့ဆိုပါတယ်လက်ရှိမှာတော့ဖျားတစုချင်းစီဖျားဖူးများတဲ့ကျမ်းမအတွက်အပူချိန်တိုင်းဆက်တွေပစ္စည်းပြင်ဆင်ထားပြီးတော့ဟိုဖရားတွေရဲ့ပြဝင်နဲ့ကနာကူရီအကျယ်ဝန်းလိုက်ခွင့်ပြုနိုင်မဲ့ဥယျာဉ်တွေကိုလည်းတွက်ချက်ပြီးတော့စီစဉ်ဆောင်ရွက်နေတယ်လို့ဆိုပါတယ်။လက်ရှိပုဂံဒေသမှာတော့ငလင်တန်ကြောက်ထိခိုက်ပျက်စီးခဲ့တဲ့ဖရားတွေနဲ့ကတပင်ညူဖရားတစုကလွဲပြီးတော့ကျန်တဲ့ဖရားစီတီ388စုလုံးပြည်စင်မှုပြည်စည်းသွားပြီလို့လည်းဝန်ကြီးဌာနကဆိုရပါတယ်။2016ခုနှစ်ဩဂုတ်လ24ရက်နေ့ကမြင်ငလင်လှုပ်ခတ်မှုတွေကြောင့်ပုဂံရင်ကျင်းမှုအမွေနှင့်ဒေသမှာရှိတဲ့စီတီပထိုးတွေနဲ့စီတီပထိုးပေါင်း389စုကထိခိုက်ပျက်စီးခဲ့တာပါအဲ့ဒီလိုထိခိုက်ပျက်စီးခဲ့တဲ့စီတီတွေကိုအစိုးရအဖွဲ့အနေနဲ့ကတော့လင်းနစ်စီမံကိန်းနဲ့ပြုပြင်ဆောင်ရွက်ခဲ့တာဖြစ်ပါတယ်ပြုပြင်ဆောင်ရွက်မှုတွေကိုတော့တာသနာ့ရေးနဲ့ညီညွတ်မှုဌာနရှေးဟောင်းသုတေသနနဲ့မြို့သားပြဿိုက်က385စုနဲ့ဆောက်လုပ်ရေးဝန်ကြီးဌာနအစာအုပ်အထူးအဖွဲ့ခွန်းနဲ့က14စုပြုပြင်ထိန်းသိမ်းမှုတွေဆောင်ရွက်ခဲ့ပြီးတော့တရုတ်ပြည်သူ့သမ္မတနိုင်ငံယဉ်ကျေးမှုအမွေနဲ့စီမံကုန်းဌာနက6နှစ်ကြာထိန်းသိမ်းခဲ့တဲ့ရေရှည်လုပ်ငန်းတွေဆောင်ရွက်တဲ့တပည့်ညူမြစွာဖရာတစုကလွဲပြီးတော့ကျန်တဲ့388စုလုံးကရှားနှုံးမြစ်ပြည်သူ့သွားပြီးလို့လည်းသာသနာရေးနဲ့ယဉ်ကျေးမှုညီတနာဆိုပါတယ်အခုချိန်မှာတော့ဇေဒီတော်တွေအဲ့ဒီဇေဒီတော်တွေအပြင်ပြုပြင်ထိန်းသိမ်းမှုလိုအပ်တဲ့ရှေးဟောင်းဇေဒီတော်110စုပေါ့တပြိုင်တည်းပြုပြင်ထိန်းသိမ်းဆောင်ရွက်ခဲ့တာကျွန်တော် NLD အစိုးရလက်ထက်မှာတော့ပကံမှာရှိတဲ့ဖရားတွေကိုပြုပြင်ခဲ့တာဒီနေ့တာစီမံကိန်းကာလအတွဲစုစုပေါင်း498စုလုံးကိုပြုပြင်ထိန်းသိမ်းမှုတွေဆောင်ရွက်ခဲ့တယ်လို့သာသနာရေးနဲ့ညီညွတ်မှုဝန်ထမ်းကပြည်ထောင်စုဝန်ကြီးဒေါက်တာသူရဦးအောင်ကဆိုပါတယ်လက်ရှိမှာတော့အဲ့ဒီအစိုးရအဖွဲ့တာဝန်ယူကစားဖြစ်တဲ့2016ခုနှစ်ဩဂုတ်လ24ရက်နေ့မှာ6မြို့ရဲ့နောက်ပဲဆက်မယ့်အကွာကိုပို့ပြပြီးတော့အင်အားပြင်းငလင်လက်မှုကြောင့်ပကံမှာဒေသမှာရှိတဲ့ဖျားစီတွေ389စုကြောက်ပရောင်းမြို့နယ်မှာရှိတဲ့စီတီ93စုရခိုင်ပြည်နယ်မြောက်ဦးမှာရှိတဲ့ရှေရောင်းဆောင်6စုအပါဝဲအနေနဲ့ကစီတီပထိုးတွေအဆောက်အုံပေါင်းနဲ့600ကျော်ထိခိုက်ပျက်စီးခဲ့တာပါလက်ရှိမှာတော့ဝန်ကြီးဌာနအနေနဲ့အသေးစားတိကျပြသခဲ့တဲ့ဖျားစီတီ224စုကိုတော့မူလအလူရှင်တွေရဲ့ဆွေစဉ်မျိုးဆက်ပြုပြင်ထိန်းသိမ်းလက်စားနဲ့ဆက်လက်ပြုပြင်ထိန်းသိမ်းထားပါတယ်။ကျန်တဲ့အားတွေကိုတော့ဝန်ကြီးဌာနကတော့တာဝန်ယူပြီးတော့ပြုပြင်ထိန်းသိမ်းမှုတွေပြုလုပ်ခဲ့တာဆိုရင်အခုဆိုရင်အလုံးစုံပြည်စည်းသွားပြီဖြစ်တာကြောင့်မလို့အပြည့်အစုံအစီအစဉ်ကန်စာကိုထုတ်ပြန်သွားဖို့လည်းစီစဉ်နေတယ်လို့ဝန်ကြီးဌာနကတော့ဆိုပါတယ်။